အားလုံးပဲမင်္ဂလာပါเนาะဒီနေ့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်တိုင်မာတွင်းထဲမှာတိုင်မာအလုပ်လုပ်ပုံကျွန်တော်တစ်ချက်ရှင်းပြပေးမယ်เนาะပထမဗီဒီယိုမှာကျွန်တော်ဒီတိုင်မာကျွန်တော်ဒီ light neutral ကျွန်တော်ရှာပုံရှာနည်းလေးကျွန်တော်တစ်ချက်ရှင်းပြထားရပါเนาะခုစားဒီတိုင်မာထဲမှာကျွန်တော်တို့ဒီတိုင်မာဘယ်လိုအလုပ်လုပ်လဲဆိုတော့ကျွန်တော်ချက်အတွင်းထဲမှာသူကအလုပ်လုပ်ပုံကျွန်တော်တစ်ချက်ရှင်းပြပေးမယ်เนาะပြီးလို့ရှိရင်ကျွန်တော်တို့ဒီကတစ်တစ်ခုလုံးကျွန်တော် wiring ပေါ့နော် wiring ဘယ်ဒီ timer နေပြီးတော့မှကျွန်တော်တို့ဒီကတစ်တစ်ခုလုံးကျွန်တော်တို့ wiring လိုက်ပုံလိုက်ပြီးပေါ့နော်ဘာလို့ဆိုတော့ကျွန်တော်ဒီရေကတစ်တွေမှာကျွန်တော်ဒီ2 door တွေမှာပေါ့နော်အများဆုံးပါလေးရှိတာပေါ့နော်ဒီ timer တို့နောက်တစ်ခုကျွန်တော်ဒီ inverter နဲ့ကျွန်တော်ဒီ circuit ပိုင်းနေနဲ့သူကလောက်ထားရရှိတယ်ပေါ့နော်ဒီအဲ့တော့တကယ်လို့ကျွန်တော်ဒီရေကတစ်တွေထဲမှာကျွန်တော်ဒီ inverter တို့ပေါ့ကျွန်တော်ဒီပြတ်သွားရရှိလို့ရှိရင်ဒီ circuit ပိုင်းဆိုင်ရာပြတ်သွားလို့ရှိရင်ကျွန်တော်ဒီ timer နဲ့ကျွန်တော်စားထိုးပြီးတော့ wiring လုပ်တာလည်းရှိရပါတော့အဲ့တော့ဒီ timer အကြောင်းကကျွန်တော်မဖြစ်မနေသိထားဖို့လိုတယ်เนาะဘာလို့ဆိုတော့ timer အကြောင်းဒီ timer အလုပ်လုပ်ပုံကိုစဆုံးနားလည်မှကျွန်တော်ဒီ wiring ဆိုတော့ကျွန်တော်လိုက်တက်မှာပေါ့เนาะဒီကိတက်တစ်ခုလုံး wiring လိုက်တက်ဖို့ဆိုတာဒီ timer ပုံမှာမူတည်ရယ်เนาะအဲ့တော့ဒီ timer ရဲ့အတွင်းထဲမှာဘယ်လိုလုပ်လဲနောက်ပြီးလို့ရှိရင်ရေခဲတစ်ခုလုံး wiring လိုက်တဲ့ပုံစံပေါ့เนาะကျွန်တော်တစ်ချက်ရှင်းပြပြမယ်เนาะအခုလောလောဆယ်မှာတော့ပထမဆုံးဆင့်နေကျွန်တော်ဒီ timer ကိုကျွန်တော်တို့အတွင်းထဲမှာဘယ်လိုလုပ်ပုံဆိုတော့ကျွန်တော်တစ်ချက်ပြပြမယ်เนาะ okay ဒီကောင်နောက်ပြီးဒီကောင်က okay ကျွန်တော်ဒီကောင်ကို light neutral ဒါပထမဗီဒီယိုမှာကျွန်တော်ပြထားတယ်เนาะဘယ်လိုတိုင်းမတိုင်းနေကျွန်တော် light neutral ကျွန်တော်လွယ်ပါတယ်เนาะကျွန်တော်ဒီကောင်1 3လား1 4လားဆိုတော့ကျွန်တော်ဆက်ရှာကြည့်မယ်เนาะဒီမှာကျွန်တော်ပုံသေးဒီမှာ1ကိုကကျွန်တော်ပုံသေးเนาะပုံသေးကျွန်တော်ဒီ neutral ပေါ့เนาะကျွန်တော်1ကိုပုံသေး neutral လို့ထားလိုက်ပေါ့เนาะ okay ဒီ3နဲ့4နဲ့မှာကျွန်တော်ကြည့်ရပါဘောเนาะ3နဲ့4နဲ့မှာဒီကောင်1 3လား1 4လား1 3လား1 4လားကျွန်တော်ဘာလို့ပြောလဲဆိုလို့ရှိရင်ဒီကောင်3မှာလိုက်ရှိမှာလား4မှာလိုက်ရှိမှာလားကျွန်တော်တို့ဒါလေးကိုပြောတာဖြစ်တာပေါ့နော်အခုဆိုလို့ရှိရင်ကျွန်တော်ဒီနှစ်ခုဒီကောင်ကဘယ်မှာလိုက်ရှိလဲဆိုတော့ကျွန်တော်ပြီးလို့ရှိရင်ကျွန်တော်ချက်တိုင်းပြမယ်နော်โอเคနော်ကျွန်တော်လောလောဆယ်ဒီကောင်လေးကျွန်တော်တစ်ချက်ဖွင့်လိုက်မယ်နော်โอเคဒီကောင်တွင်းထဲမှာဘယ်လိုတိဆောက်ထားလဲဆိုတော့ကျွန်တော်ချက်ပြမယ်နော်ကျွန်တော်တို့ screw ဖြုတ်ထားတဲ့အတွက်ဒီမှာသူဒီဘက်ထိပ် okay သူဒီကောင်မှရှိရเนาะဒီမှာ screw တစ်လုံးဒီမှာ screw 3ရှိရကျွန်တော် screw ဖြုတ်ဒီကောင်လေးကျွန်တော် sinus screw ဖြုတ်ထားလိုက်တယ်เนาะမြန်အောင်လို့ဆိုပြီးတော့เนาะ okay ကျွန်တော်ဒီကောင်လေးကျွန်တော်ချက်ဖွင့်ပြမယ်okay ကျွန်တော်ဒီနောက်က screw နှလုံးဖြုတ်ဖို့ကျွန်တော်မိသွားတယ်ကျွန်တော်ဒီကောင်ချက်ဖြုတ်လိုက်တယ်เนาะဒီကောင်လည်းကြာပါ okay ဒီကောင်တွင်းထဲမှာเนาะဒီကောင်ချက်ကြည့်လိုက်เนาะဒီကောင်တွင်းထဲမှာဒီကောင်ဘယ်လိုလုပ်လဲဆိုတာ okay ဒါသူ့တွင်းထဲပုံစံပေါ့เนาะ timer တွင်းထဲပုံစံပေါ့เนาะ okay ကျွန်တော်ဒီမှာဒီကောင်ဒီပင်လေးကိုကျွန်တော်ကြည့်လိုက်ဒီကောင်ကဒါတက်เนาะ okay ဒီကောင်က3နဲ့4နဲ့ပေါ့เนาะ3နဲ့4နဲ့ကျွန်တော်တို့ကဒီ3နဲ့4နဲ့မှာကျွန်တော်ဒီအခုကျွန်တော်ဒီရှင်းပြောလို့ရှိရင်အခုလောလောဆယ်မှာကျွန်တော်ချက်ချလိုက်မယ်เนาะကျွန်တော် light ကဘယ်မှာလဲဆိုတော့ကျွန်တော်ချက်ချလိုက်မယ်1 3လား1 4လားဒီတိုင်မှာဒီကောင်လေးကကျွန်တော်ရှာတတ်ဖို့လိုတယ်เนาะအဓိကဒီကောင်လေးဒီ1 3 1 4ကျွန်တော်ရှာတတ်မှကျွန်တော်ဒီတိုင်မှာကိုကျွန်တော်တို့ပြီးလို့ရှိရင်တိုင်မှာလုပ်ပုံတော့ wiring လိုက်တာတော့ကျွန်တော်သိမှာเนาะကျွန်တော်ဒီ1 3 1 4မရှာတတ်လို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်ဒီ wiring လိုက်တတ်ဖို့အဆင်မပြေဘူးပေါ့เนาะ wiring လိုက်ဖို့ဘာလို့လဲဆိုတော့ဒီကောင်မှာကျွန်တော်တို့ဘယ်ကောင်က light ဘယ်ကောင်က neutral ဘယ်ကောင်က compressor ကျွန်တော်ဒါကြီးကျွန်တော်မသိဘူးပေါ့เนาะအဲ့တော့
okay ဒီကောင်ကျွန်တော်အပုံတင်မှတ်ထားမှာကျွန်တော်တစ်ကိုပါကျွန်တော်ဒါ neutral လို့ပဲမှတ်ထားလိုက်ပါနော် an လို့မှတ်ထားလိုက်နော်ကျွန်တော်ဒီ3နဲ့4နဲ့မှာကျွန်တော်ရှာမယ် okay ကျွန်တော်ဒီမှာ analog meter နဲ့ကျွန်တော် set time ရှာမယ်လွယ်ပါဒီ analog meter နဲ့ကျွန်တော်ထားပြီးတော့ကျွန်တော်ဒီမှာရှာ okay h time key မှာကျွန်တော်ထားလိုက်အောင်နော် okay ထားပြီးတော့ကျွန်တော် set မှာ time ပြမယ်နော်ဒီကောင်ကျွန်တော် set time ပြမယ်ဟို meter တက်မတက်ကြည့်နော် okay ကျွန်တော်ဒီ neutral ကျိုးမှာဒီကောင်မှာကျွန်တော်ဒါပုံတွေတစ်ကိုဒီမှာထားလိုက်ပါနော်တစ်ကိုဒီမှာထားပြီးတော့ကျွန်တော်ဒီ4မှာကျွန်တော်တိုင်းကြည့်လိုက်မယ်okay ကြည့်နော်တော့4ကျွန်တော်ဒီမှာဒီကောင် timer ရက်ထားတဲ့ကောင်လာကျွန်တော် set တင်ကြည့်လိုက်အောင်နော် okay ဒီကောင်မမီတာတက်တယ်နော်ဟုတ်ရ okay ဒီကောင်မှာဒီကောင်ကျွန်တော်တိုင်းကြည့်မယ်နော်ဒီကောင် okay ဒီကောင်မီတာတက်တယ်နော် okay ဒီကောင်မီတာတက်တယ် okay ကျွန်တော်ဒီကောင်ကျွန်တော်ချက် time out ချက်ရက်လိုက်မယ်နော်ရက်လိုက်မှကျွန်တော်တို့အဖြေသိရမယ်ဒီကောင်ဘယ်နေရာမှာ3ဘယ်နေရာမှာ light ဘယ်နေရာမှာ neutral ဆိုတော့နော်ကျွန်တော်ဒီမှာချက်ကျွန်တော်လှည့်လိုက်မယ်လှည့်ပြီးတော့ဒီပင်လေးကိုကျွန်တော်ချက်okay ဒီကောင်ရက်သွားရင်နော် okay ရက်တဲ့နေရာကျမှကျွန်တော်တိုင်းကြည့်လိုက်မယ်ချက်ဘယ်ကောင်လဲဆိုတော့နော်အဖြေသိရမယ်နော် okay 13မှာဒီကောင်မီတာတက်တယ်နော် okay 14မှာသူမီတာမတက်တော့နော် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်13လို့ကျွန်တော်တို့ကဒါယူဆလို့ရပြီနော်အဲ့တော့ဒီကောင်မှာ1မှာ neutral 3မှာကျွန်တော်တို့ light ပေါ့နော် okay အဲ့ဆိုလို့ရှိရင်ကျွန်တော်မိတ်ဆွေနားလည်မယ်လို့ထင်ပါတယ်နော်ပြီးလို့ရှိရင်ကျွန်တော်ဒီ timer လွတ်ပုံလေးကျွန်တော်ဆက်ပြပါမယ်နော်ပြီးကျွန်တော်ဒီ timer အခုကျွန်တော်ဒီမှာကျွန်တော်ရက်ထားပြီပေါ့နော်ဒါအခုဒါရက်ထားတဲ့အချိန်မှာဒီကောင်ကဒါဒီပင်လေးရဒီမှာဒီနှစ်ခုလေးရတဲ့ကောင်ဟပါတယ်နော်ဒီကောင်ဒီအခုဒါရက်ထားတဲ့အချိန်မှာဒီပင်နှစ်ခုဟသွားတယ်နော်အဲ့တော့ဒီကောင်မှာမီးမရှိတော့ဘူးပေါ့နော်ဒီကောင်မှာမီးမရှိတော့ဒီကောင်ကကြတော့ဒါပါလဲဆိုတော့ဒီကောင်ကွန်ပရက်ဆာကိုတွားမှကျူပေါ့နော်ဒီကောင်ကွန်ပရက်ဆာကိုတွားမှကျူဆိုတော့ဒီ timer ဥမာပေါ့နော်ဒီကောင်မှာသူကအချိန်6နာရီဆိုလို့ရှိရင်ချိန်6နာရီသူက6နာရီမှာသူကတစ်ချိန်ရက်သွားမယ်သူရက်သွားတဲ့အချိန်မှာသူက10မိနစ်လောက်ဖြစ်သူကအဲ့လိုအနားယူမယ်9မိနစ်လောက်ဖြစ်သူအနာသူ့မှာအချိန်ပေးထားရပေါ့နော်ကျွန်တော်ဒီအလမ်းပေးသလိုပုံစံမျိုးသူက9မိနစ်ပြည့်တာနဲ့သူကပြန်ပြီးတော့ run မယ်သူကပြန်ပြီးတော့ဒီ computer ကိုသူပြန် run စေတယ်ပေါ့နော်ပြန် start မယ်ပေါ့နော်အဲ့တော့ဒီကောင်ကဒီလိုမျိုးပထမဒီကောင်ကအခုဒီကောင်ကျွန်တော်တို့မီကလုတ်ဖွင့်လိုက်တာပေါဖွင့်လိုက်တာဒီကောင်ချက်ချင်းဒီကောင်မှာဒါကောင် light ဒီကောင် neutral ကျွန်တော်ဒီနှစ်ခုကိုကျွန်တော်တို့ run လိုက်တာနဲ့ကျွန်တော်ဒီကောင်တို့ run နေပြီပေါ့နော်ကျွန်တော်ဒီကောင်နှစ်ပင်ကျိုးနှစ်ပင်ပဲရှိရပေါ့နော်ကျိုးကျန်တဲ့ဥစ္စာတွေဘာမှမရှိဘူးပေါ့နော်လွတ်ထားတာပေါ့နော်ဒါပေမဲ့ကျန်တဲ့ဥစ္စာကသူကဒီ light ကနေဒီပင်လေးနဲ့သူကနှစ်ခုဒီလိုပူးထားတာသူကဒီနေရာမှာလာထိထားတယ်ပေါ့နော်ဒီနေရာမှာလာထိထားတယ် okay ကျွန်တော်ဒီကောင်အခုဒီကောင်သူကကျွန်တော်ဒီမှာဒီကောင် run လိုက်တာနဲ့ကျွန်တော်တို့ဒီကောင် run လိုက်တာနဲ့ကျွန်တော်လှည့်ပြမယ်နော်ဒီကောင်ဒီလိုဒီကောင်ထဲထဲမှာဒီကောင်ဒီလိုလွတ်နေတယ်ဒီကောင်ဒီလိုလဲနေရပေါ့နော်โอเคဒီလိုလဲကျွန်တော်လှည့်ပြမယ်နော်လဲသူကအချိန်မ6နိုင်ဆို6နိုင်တော့မပြည့်ပြင်းဒီကောင်လဲနေမယ်သူကဒီလိုမျိုးโอเคပြီးလို့ရှိရင်လဲပြီးလို့ရှိရင်သူအချိန်6နိုင်ပြည့်သွားပြီဆိုတော့သူကတက်ဆိုဒီနောက်မှာโอเคဒီကောင်ဒီပင်လေးကိုသူကလွတ်သွားပြီတလားဒီပင်လေးလွတ်သွားပြီဒီပင်လေးလွတ်သွားတဲ့အတွက်ဒီကောင်မှာသူကမီးမရှိတော့တဲ့အတွက်ဒီ compressor ကဒီကောင် compressor ကို join လာတာဆိုတော့ကျွန်တော်ဒီကောင်မှာမီးမရှိတော့တဲ့အတွက်ဟောဘယ်လိုပြောမလဲဆိုတော့ဒီကောင်ကဒါ compressor ကျိုးတာကျွန်တော် direct ပြောလိုက်တာပေါ့နော်ဒီကောင်က thermostat ကို join လိုက်တာပေါ့နော် okay thermostat ကို join လိုက်တယ် thermostat ကိုဒီကောင်မီးလွတ်ပေးလိုက်တယ် thermostat ကနေမှသူက compressor ကိုသွားတာ okay ကျွန်တော်ဒီ thermostat ကိုကျွန်တော်ဖယ်ထားတယ်ပေါ့နော်ကျွန်တော် direct နည်းနည်းလေးရှင်းအောင်လို့ကျွန်တော်ပြပေးတာပေါ့နော်ပြောပြတာပေါ့နော်ဟိုဒီကောင် compressor ဆိုပြီးတော့ကျွန်တော် thermostat ကိုခဏဖယ်လိုက်မယ်ပြီးလို့ရှိရင်သူက compressor ကို direct ဒီမှာကျွန်တော်လာတယ်ဆိုတော့ direct လာရဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်ပြောပြတာပေါ့နော်ပို့ပြီးတော့နားလဲလွယ်အောင်ပေါ့နော်โอเคအဲ့တော့သူကဒီမှာဒီကောင်မီးလွတ်သွားတဲ့အတွက်ကွန်ပျူတာရက်သွားပြီသူကโอเคနော်
အဲ့ဆိုချင်သူကွန်ပျူတာရက်သွားတဲ့အချိန်မှာသူအတွင်းထဲမှာကျွန်တော်ဒီကောင်နေမှာသူဒီကောင်ကြတဲ့ဒါကိုဆန်ဆာကျိုးပေါ့နော်ဒီကောင်ဆန်ဆာကျိုးကဒီမှာတက်ရမယ်သူဒီကောင်ဒီလိုလွတ်သွားပြီဆိုတာနဲ့သူဒီနှစ်ခုဒီမှာပူကွန်ပျူတာလွတ်သွားပြီဒီနှစ်ခုဒီလိုပူလိုက်တာနဲ့သူထဲထဲမှာသူဆန်ဆာနှစ်ခုပူလိုက်တာနဲ့သူထဲထဲမှာသူရေခဲကိုရေဖြော်ပြီးပေါ့နော်သူဟီတာနဲ့သူဆန်ဆာရှိရယ်ဖြူရှိရယ်သူဟီတာရှိရယ်ဒီလိုရက်နေတဲ့အချိန်မှာသူရေခဲတစ်တာထဲမှာကျွန်တော်တို့ဒီရေခဲတွေကိုသူအရေးဖြော်ပြီးပေါ့နော်ဟီတာအပူစပေးပြီးပေါ့နော်အပူစပေးပြီးတော့မှသူရေခဲတွေကိုအရေးဖြော်ပြီးအရေးဖြော်ပြီးွားပြီဆိုတော့မှသူโอเคဒီကအချိန်သူအရေးဖြော်ပြီးွားပြီဆိုတော့ ਨੇ သူဆန်ဆာဒီမှာပြန်ပြီးတော့ဒီကောင်ဆန်ဆာလုံးနေပါတော့ဆန်ရေပျော်ပြီးွားပြီဆိုတော့ ਨੇ ဆန်ဆာသူလုံးဝ stop ရက်သွားပြီပေါ့နော်ရက်သွားပြီဆိုတော့ ne သူဒီကောင် timer okay ဒီကောင် timer ပြန် run တယ်ပေါ့နော် timer ပြန် run နေတဲ့အချိန်မှာသူလဲပြီးတော့သူ9မိနစ်လောက်ပြည့်တာနဲ့9မိနစ်ဆို9မိနစ်3မိနစ်ဆို3မိနစ်သူပြည့်တာနဲ့သူဒီဘက်ကိုrun လိုက်မယ် run ဒီကောင်ဒီမှာဒီပင်တစ်ခုထိပါရတလား okay ဒီကောင် tax ဆိုတဲ့သူတစ်ခါထပ်ပြီးတော့မှကွန်ပျူတာကိုသူပြန် run စီတယ်ပေါ့နော်အဲ့တော့ကွန်ပျူတာပြန်ပြီးအလုပ်လုပ်ပြီးသူသူ့ရဲ့အလုပ်လုပ်ပုံtimer တွင်းထဲမှာသူ့ရဲ့အလုပ်ပုံဒီလိုမျိုးပေါ့နော်သူအဲ့ဒါလဲပြီးတော့မှသူချိန်8နာရီပြည့်ချိန်8နာရီဆို8နာရီချိန်6နာရီဆို6နာရီသူအဲ့လိုပြည့်ပြီးတော့သူโอเคသူနားမဲ့ချိန်ကြတော့ရှင်သူရက်သွားပြီသူtax ဆိုရက်သွားရင်โอเคဒီအဲ့ဆိုလို့ရှိရင်ဒီပင်လေးလွတ်သွားရင်ဒီပင်လွတ်သွားရင်ကွန်ပျူတာရက်သွားပြီโอเคဒီလောက်ဆိုလို့ရှိရင်ကျွန်တော်မိတ်ဆွေနားလည်မယ်လို့ထင်ပါတယ်เนาะသူ timer ရဲ့အတွင်းထဲမှာသူ့ရဲ့အလုပ်လုပ်ပုံပေါ့เนาะโอเคကျွန်တော်ဒီ wiring light ပုံကျွန်တော်ဘာလို့ဒီအောင်အရင်ရှင်းပြလဲဆိုတော့ wiring light တယ်ဆိုတာကျွန်တော်ဒီကောင်လေးဒီပင်လေးသဘောတရားကိုနားလည်မှ wiring light လို့ရတာပေါ့เนาะအဲ့တော့ကျွန်တော်တို့အခုလောလောဆယ်မှာကျွန်တော်ဒီ timer အလုပ်လုပ်ပုံကျွန်တော်သိသွားပြီပထမဗီဒီယိုမှာကျွန်တော် timer ကျွန်တော်ဒီ light neutral ကျွန်တော်ဘယ်မှာရှားမလဲဆိုတာ neutral light ဘယ်မှာရှားမလဲဆိုတော့ကျွန်တော်တစ်ချက်တိုင်းပြထားတယ်ပြီးလို့ရှိရင်အခု timer တွင်းထဲမှာကျွန်တော်လုပ်ပုံလေးကိုကျွန်တော်မိတ်ဆွေတွေသိသွားပြီ okay ဒီကောင်သိသွားပြီဆိုတာ ਨੇ ကျွန်တော်တို့ကအခုရေခဲတစ်တာတစ်လုံးလုံးကျွန်တော်တို့ wiring light ဖို့အတွက်ကျွန်တော်တို့ကတိသွားပြီပေါ့နော်ပို့ပြီးတော့လွယ်ကူသွားပြီပေါ့နော်နံပါတ်1မှာကျွန်တော် wiring light ဖို့အတွက်ကိုလွယ်ကူသွားပြီပေါ့နော် okay now video မှာကျွန်တော်ဒီ wiring light ဖို့အတွက်ကိုကျွန်တော်တစ်ချက်ပြပေးမှာပေါ့နော်ရေခဲတစ်တာတစ်လုံးလုံး wiring ဘယ်လိုလိုက်လဲဆိုတော့နော် okay နော်ဒီလောက်ဆိုလို့ချင်းကျွန်တော်မိတ်ဆွေတွေရှင်းညီကိုနားလည်မယ်လို့ထင်ပါတယ်နော်အားလုံးပဲဒီနေ့တော့ဒီလောက်ပါမယ်နော်အားလုံးပဲ bye bye ပါလေ